ဖြစ်စင်တယ်ဖြစ်စင်တယ်ဖြစ်စင်မနေဘူးလားကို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 ကြည့်ဖြစ်စင်မနေဘူးလားအဲ့ဒါဘာလဲတော့အေးအဲ့ဒါမှတ်တာဖြစ်စင်တယ်ပြောကျင်တယ်ဟာစကားကလည်းပြောကျင်တယ်ကြည့်ကျင်တယ်အဲခြင်းလဲဆိုရင်ကိလေသာပဲသက်သောဘုရားပြောကြတယ်အဲ့ဒါခြင်းလဲမရှိတော့အဲ့လိုမှတ်ထားငါ့အပေါ်မှာမိဖြစ်ပေမဲ့သာအဲ့ဒါဖြစ်ခြင်းနေတာခေါ်တယ်အဲ့ဖြစ်ခြင်းကဘေးကရှိရဘူးဘေးကဘသူတွေဘဲဝါးတွေဘာတွေညာတွေလူတွေဘာတွေ ਨੇ အဲ့လိုစိတ်ထဲမှာဖြစ်ဒါအိယာကနိုးနေကအိယာကနိုးတာကဘဝင်အောင်အိယာကနိုးတာဘာတော့ဘဝင်ပါဘူးအဲအိယာကမနိုးတဲ့မနိုးခင်ကဘဝင်ဟုတ်ကဲ့လားအဲ့ဒီဘဝင်မှာကာမနမိတ်ဂတိနမိတ်ဆိုအာယုံကြည့်တယ်အဲ့ဒီဘဝင်မှာလည်းဘာရှိတော့အာယုံရှိတယ်အဲ့ပြောကျင်တဲ့နေရာမှာဒီမှာလည်းအာယုံရှိတယ်ကိလေသာမှာလည်းအာယုံရှိတယ်သောဇံကိလေသာမှာလည်းအာယုံရှိတယ်ကိလေသာဆိုပြောကျင်တာသောကျင်တာလေလှုပ်ကျင်တာလေဝင်ရမရှိဘူးလားမမြင်ငင်ကကိုလှုပ်ကျင်တယ်မြင်တော့ตาလှုပ်ကျင်တယ်အဲဂယုဆိုင်အဲကိလေသာခေါ်တယ်အဲဒါကြောင့်ငါးနှစ်တောင်လို့ဆိုတာအဲ့ဒီဟာကိုခေါ်တာဟုတ်စီစီတော့အဲ့ဒီရိုးနဲ့အသားနဲ့မန္တန်အသားနာလူအကျော်အချီရိုးဆိုတော့သူကမလုတ်ခင်တော့အဲ့ဒီစီစီတော့လူတွေခုကအဲ့ရကကာယ ानु ပတနာခေါ်တယ်ကာယ ानु ပတနာဆိုအဘိဓါနဲ့ဒေါမနတာကိုရှိသွားတယ်မလာရဘူးကိုယ်ထဲမှာဝေဒနာ ानु ပတနာရောဒီလိုပဲကာယ ानु ပတနာဆိုတာဘာမလာရသတုံးအခုဟိုလှုပ်ရှင်နေတယ်ပြောရှင်နေတယ်ဆိုရှင်နေတယ်သွားရှင်နေတယ်ဆိုတာဘာခေါ်မှတ်တော့အဲ့ဒါအဘိဓါခေါ်ဘာခေါ်တော့အဲအဘိဓါအဘိဓါအမနောကံမနောကံဒကမာကြီးတို့မှရှိတယ်မနောကံအမိစ္ဆာဒိဋ္ဌိကလည်းမပါဘူးလားပါပါဘုရားဘယ်သူပြောကျင်တော့ပြောစမ်းငါပြောကျင်တာကိုဝင်နဲ့ကိုရှိတာကိုပြောဘယ်သူပြောကျင်ကြတော့ငါပြောကျင်တာဖြစ်နေတာအဲအဲ့ဒါပေါ့ငါပါငါပြောကျင်တာအဲ့ဒါကမိစ္ဆာဒိဋ္ဌိငါပြောကျင်တယ်ဆိုဘယ်သူတော့မိစ္ဆာဒိဋ္ဌိပါပြောကျင်တာငါကမိစ္ဆာဒိဋ္ဌိနော်ပြောကျင်တာကအဘိဓါပြောကျင်တာကဘာတော့အဘိဓါဆိုဘာတော့လောဘအဲ့ဒါစိတ်စိတ်အဲ့ဒါကိလေမနောကံပဲမနောကံဘာကံတော့မနောကံပါဗျာကံဆိုတော့တိတိပြုတ်တဲ့အမှုကံဆိုဘာတော့ဓမ္မကြီးတို့လုံနေတယ်အိယာကနိုးနေကမဟုတ်ဘူးလားထကျင်တယ်မထကျင်ဘူးလားမျက်နာမသိကျင်ဘူးလားကိုယ်လက်တွေမသုတ်ကျင်ရင်ဘူးလားတဏှာတွေပါရင်မသွေးကျင်ဘူးလားလိမ့်ကျင်တယ်အဲ့ဒါဘယ်သူတော့ငါပြီးတော့မှအဘိဓါစိတ်ဆိုးရင်ဘယ်သူတော့ဗျာပါဒမနောကံပဲအဲ့ဒီမနောကံနေကိုငါလို့မဆိုဘူးလားဟုတ်ပါဘူးငါဆိုဘူးတော့အဲမိစ္ဆာဒိဋ္ဌိအဲ့ဒါတမာဒိဋ္ဌိဆိုစမ်းတမာဒိဋ္ဌိအဲ့ဒီမိစ္ဆာဒိဋ္ဌိရှိသေးလားရှိတော့ဒါကြောင့်တမာဒိဋ္ဌိဆိုမိစ္ဆာတမာဒိဋ္ဌိလောက်ရတယ်တမာဒိဋ္ဌိဆိုစမ်းတမာဒိဋ္ဌိတမာသင်္ကပ္ပတမာသင်္ကပ္ပတမာဝါစာတမာဝါစာအဲ့ဒါနဲ့ဆိုတော့ဘူးအဲ့ဒီမိစ္ဆာဒိဋ္ဌိတွေရှိသေးလားရှိတော့
အဲ့ဒါကိုဆိုထားတယ်မဆိုရင်ရှိရတယ်သမာဓိတိသမာတေကပါလို့သမာဓိတိကဘာတော့မက်ကင်သမာဓိတိကဘာတော့မက်ကင်ကဘယ်သွားတဲ့လမ်းတော့အဘိညာယသံဘောဓာယနိဗ္ဗာန်ယသံဝတ္တိဥပသမယကအဲ့ဒါမက်ကင်တက္ကမကြီးတို့မိစ္ဆာဒိဋ္ဌိကဘယ်သွားတဲ့လမ်းတော့မေလောကီလူလူအလုတ်တယ်လုတ်တယ်မလုတ်ဘူးလားလုတ်တယ်လားဘယ်သွားကြည့်အောင်မဲ့ဘုရားနဲ့ပြောထားတယ်မဟုတ်ဘူးလားအလုတ်တယ်မသွားဘူးလားသွားတာကြတော့တန်ဖြစ်သွားတယ်ကာယကံသွားတာကဘာကံတော့ပြောတာကဘာကံတော့ပြောတာတယ်သွားတာတယ်မလုတ်ခင်ကဘာကံတော့အဲအဲ့လိုတန်ကိုသိရတယ်ကံသိရလားမသိရငါဖြစ်သွားတယ်ကံမသိမှာဖြစ်သွားတော့ကံကာယကံဝစီကံမနောကံသဗ္ဗဒေါသအဲ့ဒါမလာဘူးလားအဲ့ဒီအစနဲ့အဲ့လိုလာတယ်ဂယုစာရီလို့ပြောတာဒါကြောင့်ဘာလို့ခင်တယ်မင်းသားမင်းရဲ့အဲ့ရကထားနေတာဘာလို့ခင်တယ်ညာလို့ခင်တယ်မဖြစ်ဘူးလားရှင်နေတော့ဗာလေတော့အဲကိလေသာတွေငါဘာလုပ်ခင်နေမို့လားလောဘအဘိဓါအဘိဓါဝင်ထဲမှာအဲအဘိဓါကလောဘစိတ်ဆိုးတာကတဲဆိုတာစိတ်ဆိုးတဲ့ဟာကညာဘာကဒေါသသူကငါဖြစ်သွားတယ်အဲ့ရကထွက်ထားတာဘယ်သူတော့ဝင်ကုပ္ပစေကအဲ့ရကထတာဘယ်လိုလဲအဲ့ဒါကဘဝင်စိတ်သာဝိပ္ပစိတ်ဝင်ကုပ္ပစေလားဆိုတော့ဘာတော့ကဲတက္ကမကြီးတို့ရှိသေးလားအဲ့ဒီကောင်နဲ့အဲ့ဒီကောင်နဲ့မေ့နေတာမေ့နေတာမြတ်ကိုကြီးတန်ခါးကြီးလည်းလို့ပြာစာနဲ့မမေ့ဘူးလားမေ့သလားအဲ့ရကစားတာဘယ်သူတော့အဲ့တာကဘယ်သူတော့အဲဘုရားအဲ့တာဘဝင်ဘဝဆိုဘဝဘဝတအင်္ဂံရောသံဘဝင်ကံဘဝတဘဝဤအဲ့ဒါဘဝလို့ဖြစ်နေတယ်လူဘဝကြီးဘာဘဝကြီးခွေရောမအိပ်ဘူးလားနွားရောမအိပ်ဘူးလားပြက်တယ်ငက်တယ်ရောမအိပ်ဘူးလားအိပ်တာပါတော့နိုးတာကပါတော့ဘုံကုပ္ပစီလားနိုးတော့မဲဆိုလှုပ်တယ်ကအဲ့ဒါဒကမာကြီးတို့အဲ့ဒီဟာကိုမေ့နေတယ်ဘာတွေမေ့တော့လူတွေဘာတွေမဟုတ်တဲ့အကြောင်းတဘာဝကြီးဟုတ်ကဲ့လားငါတို့မှတ်မနေဘူးလားအဲ့ဒါတွေကိုပြောပြရတာသတိပေးရတာပေါ့မဟုတ်ဘူးလားငါမဟုတ်ဘူးဟုတ်ကလားငါ့ဘောမှာမိွေးဖြစ်ပေနဲ့ဖြစ်ပြီးတော့ပြက်မသွားဘူးလားဖြစ်ပြီးပြက်ပြီးတော့ဗာဒိသာတော့အဲအဲ့ဒါမနောကံနေဟုတ်ကလားဝစီကံကာယကံနေပေါ့တန်ကြီးကဗာဒိသာတော့ကဲငါတွေကဘာသစ္စာတော့အဲ့ဒါလေးကမဲ့နေလို့အဲ့ဒါဖုံးနေတယ်သစ္စာတွေဖုံးတာဘယ်လိုတော့အဝိဇ္ဇာတွေသစ္စာဖုံးတာဘယ်လိုတော့အဝိဇ္ဇာဆိုမသိဘူးအဲ့လိုသိတာမှဝိဇ္ဇာဖြစ်သွားတယ်ဝိဇ္ဇာဥဒ္ဒပါတိဉာဏ်ဏဥဒ္ဒပါတိဖြစ်သွားတယ်အဲ့ဓမ္မစက်ရရဲ့တရားတော်ဘုရားဖြစ်ခါမှာဝိဇာဖြစ်တယ်ဘုရားမဖြစ်ခင်ကဟိုဒေဝလာရတ္တိကြီးတော့ရှေ့ကဘာ40နောက်ကဘာ40မသိဘူးလားမသိပါဘူးဗျာတဲ့ဝိဇ္ဇုသိလားမသိပါဘူးဗျာအဲ့ဒါအရူပဇာန်နေဘာဇာန်နေတော့အရူပဇာန်အရူပဇာန်ရူပတင်ညာသမတိတ်မိတ်ဆိုတာရူပတင်ညာလေးကိုပြောနေတယ်နာနာသတ္တဉ္ဇအမတိကာရဘဝစိတ်လိုပဲ
ဒါကြီးတော့ဘဝစိတ်ဖြစ်စေတော့ဘာတွေနှလုံးသွင်းနေတော့မသွင်းတော့အဲ့လိုပဲအရူပစိတ်ကအင်ကြီးဘာမှနှလုံးသွင်းမနေတော့တယ်ကောင်းငင်ကြီးပဲနှလုံးသွင်းနေတော့တယ်ဓမ္မကြီးတို့ကတော့အိတ်နေတော့တယ်ဘာမှနှလုံးသွင်းအိတ်နေတော့ဘာဖြစ်သွားတော့ဘဝကျသွားတယ်အိတ်နေတော့ဘဝကျသွားတယ်ဒါဘသူဘဝကျသတော့ရုပ်တဲ့နာနေပေါ့နာနေဘဝင်ကြတယ်ဘယ်သူကြတော့သူကဒကမာကြီးကငါဖြစ်မနေဘူးလားအဲအဲ့ဒါကိုခရုဆက်ရမှာလှုပ်နှိုးတယ်နှိုးတော့ဘယ်လိုဘယ်လိုလှုပ်တော့လှုပ်တယ်နှိုးတော့ဘယ်လိုလှုပ်တော့အိတ်တဲ့လူကနှိုးတော့ဘယ်လိုလှုပ်တော့အဲ့ဒါဘုံကသလနာခေါ်တာဘုရုဘောတော့ဘဝံလွတ်အောင်လို့လုပ်တာဘဝံသဘာတော့အိတ်တာအိတ်တာကမြန်မာစကားတော့ပါဠိကဘဝတအင်္ဂံခေါ်တော့ဘဝံကံဘဝတအဖြစ်ဤအင်္ဂံအင်္ဂါသည်ဘဝံကံအဖြစ်ဤအင်္ဂါအဖြစ်အင်္ဂါဟောဟာလုတ်တယ်ဒီဟာလုတ်တယ်ဆိုတာအဖြစ်တွေပြောနေတယ်အဖြစ်ဆိုဘဝအဖြစ်ဆိုဘာတော့ဘဝဆိုတဘာဝခေါ်တယ်ဘဝဆိုဘာတော့ခွေးနဲ့လူရဲ့တူတယ်လားလူနဲ့ဝက်နဲ့ကတူတယ်လားရားနဲ့ခင်းနဲ့ကတူလားအဲ့အဲ့လေကလားနာနာဘာဝဘာခေါ်တော့ဒကမာကြီးတို့လည်းလောဘစိတ်ဒေါသစိတ်မရှိဘူးလားရှိပါရဲ့ဒီကိုကြီးမဲနေမှာလားရှိပါရဲ့လောဘတွေဒေါသတွေရှိရင်မမြဲဘူးအဲ့ဒါဒီကြောင့်အဲ့လိုပြောနေရတယ်လောဘတွေဒေါသတွေမဖြစ်နဲ့စိတ်မဆိုးနဲ့ပြောခြင်းယုံနာပြောခြင်းမှာဟေးပြောခြင်းနာဘယ်လိုပြောခြင်းနာတော့ပြောမှာငါပြောခြင်းလည်းမဆိုးဘူးလားအဲ့ဒါကိလေသာကပြောခြင်းတာပြီးတော့ငါပြောခြင်းတယ်ငါတတ်တာတယ်ဟုတ်ကလားကိလေသာကိုငါတတ်တာတယ်ငါဥစ္စာငါကိုမရှိဘူးလားအဲ့ကိလေသာငါကိုငါကဒိဋ္ဌိခေါ်စမ်းငါကိုကလောဘငါကိုကလောဘအဲငါကိုငါကိုကလောဘခေါ်တယ်ငါကိုယ်ကြီးလည်းမရှိနဲ့ခြင်တိုက်ရင်လည်းပုတ်ခါလိုက်တာခါတဲ့ကိုကဖေးပြလိုက်တာပဲကိုကြီးတော့ဖြစ်မကံဘူးကိုကြီးကဘာကြီးတော့လောဘကိုငါကိုယ်သွားပါကိုကြီးကဘာတော့ငါသွားပါတော့အဲငါကိုငါကငါနဲ့ဒိဋ္ဌိလောဘနဲ့မတူဘူးတဘာဝအဲ့ဒီဟာလေးတွေကဘာလေးတော့ငါရဲ့ငါကိုယ်တွေကဘာတော့ဘာဝရဲ့စေတသိက်ဘာခေါ်တော့စေတသိက်စေတသိက်စိတ်၌စေတသိက်စိတ်၌ဘဝံဖြစ်သည်စေတသိက်ကံစေတသိက်ကံစိတ်၌ဖြစ်သည်ဘယ်စိတ်၌ဖြစ်သတော့လောဘဒိဋ္ဌိဒိဋ္ဌိကဒိဋ္ဌိစေတသိက်နော်ဒိဋ္ဌိကတံပြုတ်စေဒိဋ္ဌိကဘာတော့အောင်မာရာအပိဓမ္မာပထမတန်းသင်ပေးနေတာအဲ့ဒီဒိဋ္ဌိအဲ့ဒီဒိဋ္ဌိဒိဋ္ဌိကလေးဖြစ်ပြီးဆိုရင်နောလာလို့ရှိရင်အဲ့ဒီလောဘမှုစိတ်ကလေးဖြစ်တယ်တဲ့ဘာဖြစ်စိတ်လေးဖြစ်တော့လောဘမူလစိတ်ဟုတ်ကလားလောဘအကုသလမူလံသောဇံလောဘလောဘသည်အကုသလမူလံအကုသိုလ်ရဲ့မူလသည်အကုသိုလ်ကြောင့်သည်ဒိဋ္ဌိအကုသလမူလံဒိဋ္ဌိဒိဋ္ဌိစေစိတ်သည်
အတုတရောမူလံအတုတရောမူလံအတုတရောဘုရားမူလရှိ၏အတုတရောဘုရားရှိ၏ကဲအဲ့ဒါကိုမကြည့်ဘူးအတုတရောမူလတဲ့လောဘတော့ဒိဋ္ဌိတော့အတုတရောကိုသိလိုက်ကြလားလောဘလည်းဖြစ်လာလို့ရှိရင်အတုတရောဖြစ်သွားတယ်လောဘလည်းဖြစ်ရင်ဘာဖြစ်သွားတော့လဲအလောဘလည်းဖြစ်သွားရင်အကုသိုလ်ဖြစ်သေးလားဖြစ်ပါပါဘုရားအဲအဲ့ဒါလောဘလည်းဖြစ်လာလို့ရှိလို့ရှိရင်အကုသိုလ်စိတ်လို့မှတ်ရမှာလောဘလည်းဖြစ်ရင်ဘာစိတ်ကလေးတော့ဒိဋ္ဌိလည်းဖြစ်လာရင်ဘာစိတ်တော့ဒိဋ္ဌိသာသိရတယ်စိတ်ကလေးကိုသိရလားအဲအဲ့လိုအဲအဲ့လိုအဲ့လိုအဲ့လိုဒါလူတိုင်းလူတိုင်းဘဒုပဇောဘပညာကြီးရောပညာမယ်ရောခွေရောနွားရောဝယ်ရောအတူတူပဲအဲ့ဒီဟာမျိုးစိတ်ဆိုတာသဘာဝခေါ်ဘာခေါ်တော့သဘာဝဒကမာကြီးတို့လည်းဒါပဲဒကာကြီးတို့လည်းဒါပဲလောဘဖြစ်မှမဖြစ်မှမသိဘူးလားသိပါရဲ့ဗျာအဲလောဘနဲ့ပါလာတဲ့စိတ်ကဘာစိတ်ဆုံးအဲလောဘမှုစိတ်ဘာစိတ်တဲ့တော့အဲအဲ့ဒါကိုလောဘမှုစိတ်လို့ခေါ်တယ်ကိုဝင်းနဲ့ကိုကကိုကြည့်ကိုကကိုမျက်စိတွေပါလေအောင်မလူကြီးတော့ပြီးတော့လူလေကြီးဘာကြီးမျိုးသားကြီးဘာကြီးညာကြီးနဲ့ပေါ့အဲ့လိုလုပ်တယ်ပြီးတော့ဒါသိရလားဆိုမသိဘူးသိလားမသိဘဲနဲ့ကဘသူကလုပ်တတော့လူလေလောဘကြီးကလုံးမောဟကြီးကမဟုတ်ဘူးလားသက္ကမကြီးကလည်းလူလည်းတော့ပြောမခံရင်မူလားအာဟမနဲ့တော့ပြောအပြောခံရင်မာလေခရီးလည်းမူတာပဲနောက်ဘဝကမူတာလေဟုတ်ကလားအပြောကျင်တာလေသိရတယ်ဓမ္မကိုတော့ပြောကျင်တတ်တိုင်းဆိုရင်တတ်တိုင်းဆိုရင်ဆိုရင်ပါဇက်ကဟောပြောဒီပြောမဖြစ်ဘူးလားတောင်ပြောင်းတော့ပြောင်းငေါ်ကြီးမဖြစ်ဘူးလားဖြစ်ပါဗျာအဖြစ်ရင်သဘာဝအတိုင်းဟုတ်သေးလားဟုတ်ပါဘူးဗျာအဲသဘာဝအတိုင်းမဖြစ်လို့ရှိရင်အဲ့ဒါကိုဘာဖြစ်တယ်ညာဖြစ်တယ်နဲ့ပြောတာပြီးတော့ဆေးကူပါတယ်ဘာကူပါလဲအဲ့လိုလုပ်တာဟုတ်ကလားအဲ့လိုဘူးဆက်ရတယ်အဲ့ဒါကိုတမာဒိဋ္ဌိတမာသင်္ကပ္ပလို့ဆိုဆိုပေးရမယ်ဘယ်လိုဆိုမလို့သမဝါစာသမဝါစာကဲဒကမာကြီးတို့ပြောမှာကစကားတွေမဟုတ်လားသမဝါစာပြီးတော့အလုပ်တွေလုပ်မှာမဟုတ်လားသမဝါစာအဲသမကမ္မန္တမဟုတ်လားသမအာဇီဝသီလနဲ့ပညာခေါ်တယ်ဘာခေါ်တော့သမဒိဋ္ဌိကဘာသမဒိဋ္ဌိသမသင်္ကပ္ပကဘာခေါ်တော့သမဝါစာသမန္တကမ္မန္တသမအာဇီဝဘာခေါ်တော့အဲပညာရှိတဲ့လူသီလရှိတဲ့သီလရှိတဲ့လူပညာရှိရဲ့ဟုတ်ကလားသီလရှိတဲ့သီလရှိမှအဲ့ရာကြီးငြိမ်းမှာပေါ့သီလမရှိတော့သီလမရှိတော့ဒုစရိုက်ပုဂ္ဂိုလ်ဟုတ်ကလားသီလဝန္တပုဂ္ဂိုလ်သောသံသီလဝန္တပုဂ္ဂိုလ်သီလရှိတဲ့ပုဂ္ဂိုလ်ဘယ်လိုခေါ်တော့သီလဝန္တပုဂ္ဂိုလ်သီလမရှိတဲ့ပုဂ္ဂိုလ်ဘယ်လိုခေါ်တော့ဒုတိယပုဂ္ဂိုလ်သီလမရှိတဲ့ပုဂ္ဂိုလ်ဘယ်လိုခေါ်တော့ကဲဒါစကားဟောပြောစီပြောဟောဟောဒီဒီနဲ့သူသီလရှိလားအဲ့ဒါကြီးဂရုစိုက်ရတယ်ဆိုကိုလုတ်ရှင်နဲ့မလုံနဲ့တမဝါစာတမကမ္မန္တတမအာဇီဝလို့ဆိုတော့ပြောနေတော့သူလူကောင်းမဖြစ်ဘူးလားဖြစ်လားသမဝါစာသမကမ္မန္တသမအာဇီဝမဖြစ်တော့သူလူကောင်းဖြစ်သေးလားဖြစ်ပါဘူးဗျာ။ဘာပုဂ္ဂိုလ်ခေါ်တော့။အဲဒုတိယခရုဆက်ရတယ်စကားကောင်းကောင်းပြောရတယ်ဟုတ်ကမို့လား။ဒါကြောင့်သမဝါစာသမကမ္မန္တသို့သောပဲသတိထားဟုတ်ကလား။သတိထားတယ်ဆိုသို့ဆိုပေးရတယ်။သမတိလရှိတယ်မရှိဘူးပုဂ္ဂိုလ်မသိရဘူးလား။အဲဘုန်းကြီးတွေလည်းအဲ့ဒီလိုဖြစ်မှာပြောကျင်နေပြောနေဘယ်နဲ့ဒီလားရှိပါ့မမဟုတ်ဘူးလားသချင်းဆိုနေဘယ်နဲ့ဘုံကြီးပြတ်ပါအဲ့လိုဖြစ်သွားတယ်ပြောကျင်တဲ့တိုင်းဆိုကျင်တဲ့တိုင်း
ပြောခြင်းနာကဘာတော့ပြောတာကဘာတော့အဲအဲ့ဒါလို့ဖြစ်နေအကြောင်းနဲ့အကျိုးကိုသိသိပဲဟုတ်ကလားဟိုဒါကြောင့်ပြောခြင်းတတိုင်းဆိုခြင်းတတိုင်းမဆိုနဲ့ငါအပေါ်မှာမှီရွက်ဖြစ်ပေနဲ့ငါလောက်တာမှမဟုတ်ပဲအဲ့လိုဆိုမှရဒိဋ္ဌိပြုတ်သွားတယ်ငါနဲ့ငါဖြစ်မနေဘူးလားအယိုးကြီးရဲ့ဘာတော့တော့ကျင်လာကျင်လာတရားလည်းပါတော့အဲ့ဒါငါရောင်ဆောင်ငါရောင်ဆောင်ငါနှကောင်ပုဂ္ဂိုလ်ကိုသိရလားအခုမှသိရဲ့ဟုတ်ကလားအဲ့ဒါကြီးတွေကဓမ္မကြီးတို့ကိုဟိုကပ္ပရပလုပ်ပြီးတော့ကိုလဲနေတာဟုတ်ကလားအဲ့လိုဘယ်လိုဆိုင်กายกังสีกังยังก็บาชื่อตรงมโนกังยังก็บาชื่อตรงกิเลสตาชื่อแต่มโนกังยังก็บาชื่อตรงบดุมโซกิเลสตาชื่อแต่มโนกังยังก็บ่ถูกล่ะไอ้ห่าก็ถ่าเนี่ยก็ไอ้ห่าก็ถ่าตากูก็บดุถ่าตรงภวนกุปิเสดถ่าบดุก็ถ่าตรงဘဝကုပ္ပစ္စရာမဖြစ်ခင်ဘာဖြစ်တော့ဘဝဖြစ်တယ်ဆိုတော့ဘာလုပ်တာတော့အိတ်တာအိတ်တာကိုမြန်မာလူပြောတော့ဘာတော့ဘဝရဲ့အကြောင်းဘာတဲ့တော့ဘဝရဲ့အကြောင်းဘဝတဘဝဤဘဝတဘဝဤအင်္ဂံအကြောင်းဒီဘဝင်္ဂံဘဝဤအကြောင်းသူ့မှာဘဝအိတ်နေတော့လည်းပင်ဖြတ်ပြလိုက်အောင်ပြည့်စက်ကလေးချေးပြလိုက်အောင်နောက်ဘဝရှိတယ်ပြိလိတာမကင်းလို့စီဟုတ်တယ်မို့လားအဲ့ဒါအဲ့အဲ့နေတော့ဘဝရှိလို့ရှိရင်ဘဝဖြစ်တယ်ဘဝရှိရင်ဘာဖြစ်တော့အမ်အဲ့နေတော့လည်းပင်ဖြတ်ပြလိုက်သေပြီသူ့ဘဝမရှိဘူးလားရှိသလားအဲ့ဒါပြိလိတာရှိရင်ရှိတယ်ပြိလိတာမရှိရင်ဘဝမရှိဘူးအဲ့လိုပြောအဲ့လိုဂရုစိုက်ပါရင်လျှောက်ပြောနေတဲ့တုံးဆိုတာကိုအဲ့ဘဝနဲ့ဘဝဘဝအင်္ဂံဘဝင်္ဂံအိတ်တာကိုခေါ်တယ်ခိုင်းမတားလဲတချို့အိတ်တဲ့ငိုက်တဲ့ဇန်းဇန်းနဲ့ခေါင်းကြီးဆက်ဆက်သွားတယ်အဲ့ငိုက်တာအိတ်တာဘဝကြတာမသိတာမေ့တာလစ်တာအဲ့လိုခေါ်တယ်အဲ့ဒါဝိသညာသိညာမရှိဘူးအဲ့ဒါသူဆိုင်လိုက်တဲ့အိဒါနဲ့ခေါင်းကြီးငိုက်ခေါင်းဆက်ဆက်သွားတယ်အိဒါအဲ့ကိုကိုကိုဘာဖြစ်လဲလို့သိအောင်လို့ကောင်းမှမသိဘူးမသိရင်ဘာတော့အဝိဇ္ဇာတို့မောဟတို့ကမသိဘူးသိမှာပါဖြစ်သရောအဝိဇ္ဇာတို့အမောဟတို့ဖြစ်တယ်အဲ့ဒါဝိဇ္ဇာဖြစ်ဖို့အကြောင်းဝိဇ္ဇာမှာဝိဇ္ဇာဥဒ္ဒပါတိညာဏဥဒ္ဒပါတိနဲ့ဖြစ်တယ်ဘုံဘောရင်အဝိဇ္ဇာဥဒ္ဒပါတိမောဟဥဒ္ဒပါတိမောဆိုအကုသလမူလအဲ့ဒါညတန်တရားရှိတာမောဟမောဟဖြစ်ရင်ဘာဖြစ်တော့กายกังวจีกังมโนกังဖြစ်တယ်မောဟဖြစ်ရင်ဘာဖြစ်တော့ဝိဇ္ဇာဖြစ်ရင်ဘာဖြစ်တော့กายกังวจีกังมโนกังမဖြစ်ဘူးအဲ့ဒါဂရုစိုက်တမာဒိဋ္ဌိဖြစ်လို့ရှိရင်မโนกังမဖြစ်ဘူးกายกังကတော့ထားတော့ကိုယ့်အကိုဂရုစိုက်သမာဓိတိဆိုဘာလို့ဖြစ်ရင်မနောကမဖြစ်ဘူးမဖြစ်ရင်ဘာသစ္စာတော့ကဲနိဗ္ဗာန်ကိုတခါလေးရောက်တယ်မနောကသမာဓိတိကိုလုတ်ပဲမနောကမဖြစ်ဘူးမနောကဘာကြောင့်ဖြစ်တော့ကိလေသာဆိုဘယ်လိုသဘောတော့လုတ်ခြင်းလေ
ကိလေသာသာပဲလို့တဘောတော့ဒါကိလေသာတဘောတော့ကိလေသာရှိရတာနဲ့ကိလေသာတဘောပဲလို့မှမသိဘူးအဲ့ဒါဂရုစိတ်ပါဆိုကာမဂုဏ်မလုတ်ခင်ဘူးလားကတုံးနဲ့ကြော်နဲ့လုတ်ခင်တယ်ဒါလုတ်ခင်ပါတော့စကားလည်းမပြောခင်ဘူးလားမကြည့်ခင်ဘူးလားမျက်စိကအဲ့ဒါလည်းကြည့်ခြင်းနဲ့ဆိုပါတော့ကဲကြည့်ခြင်းနာကကိလေသာအရင်တော့ချပြီးတာပါတယ်တော့ကာမဟုတ်တော့ကြားခြင်းနာရေရေအဝိဇ္ဇာကြားတာကကာမနဲ့ချပြီးတာရှိပါသေးပဲအဲ့လိုပါဒီပေါ့အဲ့ဒါဂယုဆိုင်အဲ့ဒါဂယုဆိုင်လိုက်ရင်ကိုယ်ပဲတော်တော်ဟန်သွားပြီအဲ့ဒါအဝိဇ္ဇာမံဝိဇ္ဇာမံကိုယ့်ဘာကိုသိတယ်ကိုယ်တွားရမယ်လမ်းဒကမာကြီးတော့တွားရမယ်လမ်းကဓမ္မဒိဋ္ဌိဓမ္မသင်္ကပ္ပကလမ်းမှန်ကြီးအဲ့ဒီပေါ်ရောက်တော့မှမဖြစ်တာကိုရောက်သွားတယ်ဒီကတော့မောဟတွေလောဘတွေဒေါသတွေကအဲ့ဒါဖြစ်လမ်းကြီးကိလေသာ7ပါးရှိတယ်မို့လားအဲ့ဒါကဖြစ်လန်းကြီးတမာဒိဋ္ဌိတမာသင်္ကပ္ပကဘာလန်းတော့မဖြစ်တာကဘာတစ္ဆာတော့ဖြစ်တာကဘာတစ္ဆာတော့အဲတစ္ဆာကိုတခါတည်းတည်သွားတယ်မဖြစ်တာကဘာတစ္ဆာတော့မဖြစ်တာကိုသိတာကဘာတစ္ဆာတော့အဲမက္ကတစ္ဆာနဲ့နိရောဓတစ္ဆာဖြစ်တယ်ဖြစ်တာဖြစ်သေးလားဖြစ်တာမဖြစ်ရင်လောဘဖြစ်သေးလားအဲ့ဒါဒုက္ခနဲ့တမှုရမဖြစ်ဘူးဘာမှမဖြစ်တော့အဲ့ဒါကိုနိရောဓသစ္စာလို့ခေါ်တာသမာဓိရှိကိုတခါတည်းသင်ပေးလိုက်တာတမ်းပြီလားမဟုတ်လားဖြစ်တာကဘယ်လိုလုံးဆိုပြောကျင်တာထိုးလိုက်စမ်းပြောကျင်တာဘယ်လိုလုံးဘာသစ္စာတော့ပြောတာကဘာတော့ကာယကံပြောတာကဘာတော့ကဲကာယကံလို့လားဆိုတာသစ္စာကပင်ဘာသစ္စာတော့အဲအဲ့လိုကိုသိသွားတယ်ဒကမာကြီးတို့ပြောပြောကလေးတွေနဲ့ပြောခွေးခွေးနဲ့ပြောမပြောဘူးလားကလေးတွေနဲ့ပြောခွေးနဲ့လည်းပြောတာပဲခွေးလေးမြောက်မြောက်ပြီးဟိုပြောဒီပြောတယ်မပြောဘူးလားခွေးမပဲအယုတ်ကလေးတောင်ပြောသေးတယ်အယုတ်လည်းမပြောဘူးလားအဲ့လိုမသိရင်အဲ့လိုပြောတာပဲကာယကံဝစီကံမနောကံသဗ္ဗဒေါသသတိတော်ပြည့်တော်ကိုပြောက်ပါစေခြင်းကြောင့်ဟာအဲ့ဒါကလေးများသိုးလာမသိုးလာဘူးလားပြောက်ကြလားပြောင်းပဲလို့လို့အဲသမာဓိတိသမာသင်္ကပ္ပတွေကိုဝင်ရမယ်အဲ့ဒါမှပြောက်မှာအဲ့ဒါဖရာကပြေးပြခဲ့တာသမာဓိတိသမာသင်္ကပ္ပဘယ်သူကပြေးတော့ဖရာပြေးတော့ဘုရားအဲအဲ့ဒါပါဖရာပြေးတော့အတိခေါ်တယ်ဘာခေါ်တော့ဖရာပြေးတော့အဖရာမပြေးဘဲနဲ့အတိကြီးမလားဘုရားအဲအတိဖရာပြေးတဲ့အတိခေါ်တယ်กายกังวจีกังมโนกังโตสังเอ้อล่ะบาขอร้องเวเอ้อล่ะบาขอร้องกัมมะเวบาขอร้องกัมมะเวครับกะเวกะโลตีได้ล่ะไม่ตีหรอกกูมาเวโลตีอ่ะกายกังวจีกังมโนกังเนี่ยกะอี้บัยนี่ก็แลกายกังวจีกังไม่สิวล่ะตู่แลเวไม่สิวล่ะမေ့နေဘူးလားမေ့ပါဗျာငါအရေးပိုင်းဆိုပြီးတော့မေ့သူလည်းဝတ်ကြည့်နေဝတ်ကောင်းပါကောင်းတော့ခွေးတော့ဝတ်တော့ကြက်တော့ကတော့ဟောအဲသူလည်းအဲ့ဒီဝတ်ကောင်းသူပဲသူကကုသိုလ်လေးဖြစ်နေလေလို့ဘုမလည်းဟောဝတ်တဲ့ကြက်တွေကလည်းသူလည်းပဲအမောက်တင်နေမလာဘူးလားပြက်ကြက်ချင်းမလာဘူးလားဟာကြက်ချင်းကိုလှတယ်ခေါ်တယ်ဒကမာကြီးတို့ကြတော့လူချင်းမလို့လှတယ်အဲလူချင်းမလို့လာတော့လားပြည့်နဲ့ခွေးနဲ့လူနဲ့ကြတော့ကဲခွေးချင်းညာခွေးကလာတယ်လူကမလာဘူး
哎，那对呀啦，哦妈，没对吧？那个，对没对？老叫叫叫你呀？路路这么多，八百多喽。干路路那困难家，路啊拉喽。困难家喽，困难拉的，路啊没拉，我个拉。哦妈，哥哥哥，好军了没呢？我个拉，暖先拉啦，暖先把喽。哪里路呢哪没地哪个大的哪没路啊大哎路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 哎ยกบาดเจ็บจงอาพยาเยรนาพยาเยรนาพยาเยรนาสระกับปริศาตมุปปกกอตีเรนูอาพยาเรปริศาตมุปปตีเรนมาโรปริศาตมุปปเป็นอะไรกันเนี่ยปัตมานันติมาโอ้เราเช่าบุษาลุเช่าที่ตาลุเชเดวุโอเคละเต็งขาระยังอาบาโรปริศาตมุปปะเบิกาสาโรอวิชชาสาเบลุหาโรปริศาลิวาโกไม่ติอ่ะอวิชชาสาเบยาขอขอโรกายกังวจีกังมโนกังสาบาริโรกามวุฒิบาติสาริโรแกตีดีล่ะทุกขติสามาไม่ติโลอวิชชาอีเพียงทุกข์ติสามาไม่ติบายี้เพียงนี่โรกายกังสุจิกังมโนกังนี่บายี้โรสังขาระกายกังสุจิกังมโนกังนี่บายี้โรสังขาระก็บาติสาโรทุกข์ติสามาไม่ติบายี้โรอวิชชาอีกเลยทุกข์ติสามาไม่ติบายี้โรเอราอวิชชาอุตตปาฏิญาณอุตตปาฏิหมอบุล่ะเดี๋ยววิชาเสียตัวรู้แล้วเดี๋ยวติงขาระเสียได้ล่ะวิติงขาระเสียตัวบาเสียตัวรู้เออติงขาระเก่งตัวเลยติงขาระเก่งบารู้วิติงขาระติงขาระเก่งติงขาเก่งติงขาระเก่งบารู้เออวิติงขาระกระดานสิจังจะนานังขยามิกระดานจะนากรุงเนี่ยเนี่ยรำมุโอ้จีบาละพุทธิงคาระกระดังใจจังพี่เราก็แกจะน่ากูเนี่ยถ้ากูมาอยู่ประเทศเดียวคนนี้ก็จะลุกลุกนี่ละบาโรมันโนกันเนี่ยแต่หน้าเล่าไอ้เรื่องจะตีเราจะมันเล่าไปเนี่ยปัจจุบันพิเศษแต่ยังพระเจ้าขอประโยชน์ที่ประโยชน์ประโยชน์มึงละเจ้าจึงยอมนะเจ้าจึงมาพี่เราก็พี่เราก็พี่เราแกไอ้นี่มันยากูล่ะคนนี้ก็เต็มไปตาละแกคุ้มมาไม่ดีกูล่ะดีละเจ้าจึงน่าบาดองกิเลสตาสูอวิชชามาบาดูล่ะอวิชชาสาบาดองโมหะไอ้รู้สิเจ้าจะตีว่าหรือสูตีเอาเนี่ยเปล่าเนี่ยแต่เมื่อสิ่งนี้ตีเราไม่รู้ยันเนี่ยตีเราบาปเราตีเราแต่จะเมื่อสิ่งนี้ขอตีตีตีไม่ตีเนี่ยยันเนี่ยยันตัวเราตีเราเสียธรรมะใช่ไหมใช่เนี่ยยันตัวบาปเราเสียธรรมะตัวของพยาพยาตัวอำมาเนี่ยอำมาพยาตัวเนี่ยอำมากูอำมาไม่รู้เนี่ยเออไอ้ห่าก็ไอ้ห่าคอยก็ว่าลูกบ้านมันไม่ยามันเลยเปียสุดทุกข์กันที่ขาดทุกข์ตัวมาบุล่ะไอ้ลูกคือใจอาลูกสมานเลยปริศาตมุกับบาโร่พยาปริศาตมุกับข้าบาโร่เออพยาโกตีเดียวโหแล้วไปเลยผมอ่ะบ่ไหวมายันนี่แล้วเออนึกจะกงทุกข์กันน
咱南阳市人被南阳被来老被，他们我那里干的呀，那啥搞都搞搞呢。他们我那里干的呀，那啥搞都搞搞呢。哎，啥人要被来？啥人搞到了表里呀？妈的，毛不啦？哎，他又晒，挂过那玩意儿嘛？要紧那个巴中，这里打我，要那个巴不中，干嘛我？干我做巴的啥中？干这个就是干不了苦。阿姑阿姨阿姑，别个那个，哎个那个。不问不问的，不问古不谁打的，比较标准哪里，流程哪里，看那过去都定清的，没羡慕啦。八中都定清了啊，看那过去也八几中，哎我哎六个地方，大的地方我一家，不知道八几啊，怎么样啊？我一家偏 ，OK 啦，各个个九十八。不在这样的路路个把皮打肉真卡拉皮好个啦没那个啊标准没那个啊把肉标准啊不如肉啊这期这期呢老爸也没啦不如标准的啊标准的我们就是现在都已经啊把皮肉这期已经啊这期是那个谁的对这期是把肉老爸抓的把肉啊为啥摩哈抓的把肉谁大的谁奶他问自己的谁的地方谁奶自己啊为啥都这期就老爸就抓把的肉哎你谁的地方谁马去的在这个马路哎呀一样谁去的哎呀干嘛弄不啦我说这些事没拿不啦哎你看那个哥哥我看六千几啊六千六千不啦六千拿不住用给起老爸这是那老爸的爸干弄没拿干没啥这是那没啥爸的爸的哎没啥别爸的没啥这是奥妈各个个爱来骗你的，哎呀，其实这几年老板了，没不啦？哎呀，哪骗的了？说没碰啦，碰的啦，他就要碰的喽。啊，为啥要碰呢？哎，就是这么白了心，哎，就碰的喽，碰了，一人啊，没的碰了，一命啊的啦，哎，一刀啊的啦，一刀先白了刀中。哎哎呦陪到这哎呦陪这样的哎呦还没有那为啥呢哎呀我都是不要呀的哎呀嘛公地的根本也没地乎没地啊为啥一边奥马留意公民呢不像你把这戏比较慢那里把这地位呢哎呀这家没地边乎没不啦哎呀这可以塞巴的是不丁卡拉找八中丁卡拉找八中啊为啥必须啊丁卡拉丁卡拉找八中不用要被整卡那人是不啦啊不用要被整卡那人是不啦不如啊不如我漏得的好不啦我漏不了漏得啦漏人不如讲漏得咯啊我想想这啥雷巴的嘛是啊都要干片多不啦哎整卡那说干好不啦老板的这是这个吧外经常大的呢
သိစေသိရုံနဲ့ပြောရင်အဲ့ဒါလေးရတယ်ဟုတ်ကဲ့လားသင်္ခါရလေးဆိုတာသဘောလေးတွေပဲမမြင်ရဘူးသိုံမဲ့သိရတယ်ဟုတ်ကဲ့လားသိခဲကပြောပြီးရင်သိရတယ်သိလို့ဖြစ်တယ်သိပြီးမြင်တာခေါ်တယ်သိပြီးဘာတော့မြင်တာပါမြင်အဲ့ဒါဒသနာခေါ်တယ်သိပြီးမြင်တာပါခေါ်ဒသနာပါအဲဖီလိုဆိုပြီးဒသနာခေါ်တယ်သဘာဝတတနာသောဇံသဘာဝတတနာအရိယာတတနာအရိယာတတနာအရိယာသစ္စာကြတဲ့အရိယာတတနာခေါ်တယ်ဒါတတနာခေါ်တယ်ဟုတ်ကလားစိတ်ကလေးတွေစေစိတ်ကလေးတွေမမြင်ဘူးလားမမြင်ပါဘူးပြောကျင်တာလည်းမသိဘူးလားမသိပါဘူးပြောကျင်တာလည်းကဘယ်လိုလဲတော့ဒိဋ္ဌိစေတဲ့စိတ်ကလေးပြောကျင်တာလည်းကဘယ်လိုတော့ဒိဋ္ဌိစေတဲ့စိတ်ပါဘူးလားဒါမျက်စိကမမြင်ဘူးလားမျက်စိမမြင်မဲနဲ့သူပြောကျင်သလားအော်မြင်တာကအရင်ပြောကျင်တာကဘာတော့အဲ့ဒါမြင်တယ်မျက်စိကမြင်မြင်ပြီးတော့ဘာလို့ကျင်တော့ပြောကျင်အဲ့လိုပြောကျင်ဆိုကျင်အဲ့လိုတဏှာဖြစ်သွားပြီကိလေသာဖြစ်သွားပြီးတော့ပြောတယ်မဟုတ်လားပြောကျင်တာကကိလေသာပြောလိုက်တာကကမ္မာအဲ့လိုဖြစ်မတော်ဘူးလားကိလေသာနဲ့ကမ္မပဲဖြစ်တာပဲဒကမာကြီးတို့ပြည့်နေတာမဟုတ်ဘူးမဟုတ်ဘူးလားဒကမာကြီးတို့မထင်ရဘူးလားအဲ့ထင်နေဆိုဒိဋ္ဌိကထင်တာဒကမာကြီးတို့ကမဟုတ်ဘူးငါတို့မထင်ဘူးလားအယိုးရဲ့အသားကြီးနဲ့ကိုင်းဆန်းကြည့်တော့ဘာကြီးရောအယိုးအသားတွေပဲတမြတ်တည်းနဲ့ပြီးတော့ကင်းစားပြီးတော့ငိုတော့ခေါင်းကကောနားနေတယ်ဟောအဝိုင်းကင်းစားပြစ်တာခေါင်းကနားတယ်ဒူးကနားနားလို့ယဉ်နေတယ်ခေါင်းကလည်းနားတယ်ဒူးကလည်းနားတယ်ကင်းစားပြစ်တယ်ဆိုရင်အဲ့လိုနားလို့ယဉ်နေရဲ့ဆေးကမသက်တာဘူးနားရင်အဲ့ဒီဆေးမနာအောင်ဆေးစားကြိုတင်ပြီးတော့တော့ကြဆေးပြေတော့နားပြန်ရောကောင်းကနာတယ်အယောရတယ်နာတယ်ပြီးတော့ပင်စာတွေကလည်းတမျက်တွေကလည်းနာတာပဲမနာခင်ဒကမာကြီးတို့မနာခင်ကြိုးစားတော့じゃမနာဘူးသူကပြောနေတယ်တော့အဲလိုဟာဒီခရုစိုက်ရတယ်ဆိုတာမဟုတ်ခင်မနာခင်မသေးခင်ဒါနိဗ္ဗာန်ကလေးရောက်သွားအောင်နိဗ္ဗာန်ကလေးဆိုတာကအခုတမာဒိဋ္ဌိတမာတိကပါရှိရောက်သွားတယ်အဲလိုမှတ်ထားဒါကြောင့်ကံသုံးပါးမှာမကင်ပါကံသုံးပါးမှာမကင်ပါသူဟာရိယာဖြစ်တည်းသူဟာနိဗ္ဗာန်ရောက်တည်းအဲကံသုံးပါးမှာမကင်ပါလဲလို့ရှိနိဗ္ဗာန်ရောက်သွားတယ်ဘုရားရှင်အရင်တော့ရောက်မှသိရလားကံသုံးပါးသာသိရလားဘယ်ဟာတော့မကင်သာဘယ်ဟာတော့သမာသိကပါသမဝါစာအဲအဲအဲကံသုံးပါးမှာမကင်ပါသူကအရိယာဖြစ်သွားတာပဲမဟုတ်လားကဲရင်တော့ဖြစ်ပါဆိုဖြစ်ပါလားဖြစ်ခဲ့လားတမာဒိဋ္ဌိကအဝိဇ္ဇာကဘာဖြစ်သွားတော့တမာဒိဋ္ဌိဖြစ်သွားတယ်အဝိဇ္ဇာကဘာဖြစ်သွားတော့ကဲအဝိဇ္ဇာဖြစ်နိုင်သေးလားဖြစ်ပါပါဘုရားတမာဒိဋ္ဌိကဘုဖြစ်ရင်ညောဓာပါသွားပြီဟုတ်ကဲ့လားညောဓာဆိုကာယကံဝစီကံဖြစ်သေးလားအဲ့ဒါမပြစ်တာကိုနိရောဓခေါ်လေ။ကာယကံဝစီကံမပြစ်တာနိရောဓခေါ်လေ။ကိုယ့်ပါဇတ်တဲ့ကိုဖြစ်သေးလားတမာဒိဋ္ဌိရောက်ရင်။တမာဒိဋ္ဌိကသစ္စာလေးပါးသောဒုက္ခသစ္စာသမုဒယနိရောဓဖြစ်နေပြီလေ။ဘုရုစကားပြောလို့ဖြစ်သေးတော့။တမာဒိဋ္ဌိသာဘုရုရှိသေးတော့။အဲ့ဒါသာတမာဒိဋ္ဌိပဲ။ဘုရုမှမရှိတော့ဘူးငြိမ့်တာပဲရှိတယ်။ဘာရှိတော့။အဲ့ဒါကငိမ့်တာဗာတိကတော့ဘာငိမ့်တော့အာယကံဝစီကံကံနေငိမ့်နေအဲ့ဒါတခါလဲဖြစ်နေတာတခါလဲသမာဓိတိသမာဓိကပါလေးဟိုကတိခါသိုးပြီးလိုက်ရောဟဲ့ပဲမဟုတ်လားဒါကြောင့်ကံသုံးပါးမှာမကင်ပါကံသုံးပါးမှာမကင်ပါသူဟာနိဗ္ဗာန်ရောက်တည်းသူဟာနိဗ္ဗာန်ရောက်တည်းဖြစ်ရှင်တော့ဘုရားအဲ့ဒါလွယ်လွယ်လေးမြတ်စွာဘုရားကြတော့ကမ္မစက်ကြမှာဝိဇ္ဇာဥဒ္ဒပါတိညာနာဥဒ္ဒပါတိနဲ့တခါလေလောက်ပြရတယ်
အဝိဇ္ဇာမဖြစ်တော့ဘာမဖြစ်တော့ရောဝိဇ္ဇာမဖြစ်တော့ဒါအော်ရာစိုးရိမ်တာတွေငိုတာတွေဖြစ်သေးလားဖြစ်ပါဘူးဗျာပစ္စည်းကုန်တာလေလင်းလင်းထွက်ပြေးတာတွေပဲကြည်သေးလားဖြစ်ပါဘူးဗျာအဝိဇ္ဇာဖြစ်လို့သင်္ခါရဖြစ်တာဘာဖြစ်တာရောဝိဇ္ဇာမဖြစ်တာဗျာဘယ်လင်းမှဖြူဘယ်လင်းမှမဖြူဘယ်မရမှလည်းမဖြူမဟုတ်ဘူးလားအဝိဇ္ဇာဖြစ်ရာသင်္ခါရပါပဲသင်္ခါရပြုတော့ငိုဘူးလားအဲ့ဒါမသိလို့ငိုတာဘာလို့ငိုတော့အဲ့ဒါအဝိဇ္ဇာဖြစ်လို့ငိုတယ်အဲ့ဒါကအာတောတရားကုန်တယ်ဘာကုန်တော့အဲ့လိုတရားတွေနာပြီးတဲ့ပုဂ္ဂိုလ်ကြတော့အာတောတရားမရှိတော့ဘူးခေါ်တယ်မရှိတော့ဘူးသူတခါတော့လွတ်မြောက်နေတယ်သောဇံဘာဒီမှလွတ်မြောက်နေအဲအာတောတရားတွေမှာလွတ်မြောက်နေတယ်ဆိုစမ်းအာတောတရားတွေမှာလွတ်မြောက်နေတယ်အဲ့ဒါဝိမုတ်တိခေါ်တယ်ဘာခေါ်တော့ဝိမုတ်တိပါအာတောတရားတွေကငြိမ်းချမ်းနေတယ်ဆိုစမ်းအာတောတရားတွေကငြိမ်းချမ်းနေတယ်အဲ့ဒါကတန်တိခေါ်တယ်ဘာခေါ်တော့နိဗ္ဗာန်ကိုမသိလို့အာတောတရားတွေအမိကိုကျင့်နေတယ်ဆိုစမ်းအာတောတရားတွေကိုကျင့်နေတယ်အဲ့ဒါနိဗ္ဗာန်နေတော့ဖြစ်တာတွေကအာတောတရားမိမိပြီးမဖြစ်ဘူးလားဖြစ်ပါပါအဲ့ဒီအမိကိုကြီးကျင့်နေတယ်ဆိုတော့ဖြစ်သေးလားဖြစ်ပါပါအဲအဲ့ဒါနိဗ္ဗာန်ပဲအဲတွားရင်လာရင်မတ္တအဲ့လိုဂူးဆိုင်ပေးမဟုတ်ဘူးလားအဲ့ဒါတောတပတ္တိမဲ့ပဲသမာဓိကိုရှင်းဥစွာမရောက်ဘူးလားဖြစ်ပါပါအဲ့လိုလဲနားလည်ပေးမဟုတ်ဘူးလားသောမဏေဘာမှမသိညာမှမသိဖြစ်တဲ့ကံတုံးမနဲ့မကင်ရိပ်မိလားကာယကံဝစီကံမနောကံဘာကြောင့်ဖြစ်သရောကိစ္စတာဝတ်ကြောင့်ဖြစ်တယ်ကာယကံဝစီကံမနောကံဘာကြောင့်ဖြစ်သောကိလေသာကိုဘာကြောင့်ဖြစ်သရောမျက်စီတွေနားတွေနှာခေါင်းတွေဝိပါကဝတ်ကြောင့်ဖြစ်တယ်။မျက်စီတွေရေစမ်းမျက်စီငါးခုရေစမ်းမျက်စီနားနှာကိုယ်အကိုရင်ထားအောင်ကိုယ်ရငါးခုအဋ္ဌိဘာဝပုံဘာဝအဋ္ဌိဘာဝပုံဘာဝပေါင်းလိုက်တော့ခွင်းဇီဝိတာဇီဝိတာအရိယအရိယပေါင်းလိုက်တော့ပါတော့ဘုရားပါဗျာအဲအဲ့ဒါဝိပါကဝတ်ကြီးပဲအဋ္ဌိဘာဝကြီးရောမိမ္မာကြီးရောပဲပုံမာဝရောက်ကြကြီးရောဇီဝိတာကအခုရှင်းနေတယ်ရှင်းသားနေတယ်ဟာရုပ်ရှင်းသားနေတယ်ဟုတ်ကဲ့လားရုပ်ကြီးကရုပ်ဇီဝိတာနာမ်ဇီဝိတာမရှိဘူးလားအဲ့ဒါရှင်းသားနေတာကြီးကရုပ်ဒကမာကြီးလို့လားရုပ်လားဟုတ်ပါဘူးဗျာအဲ့ဒါမသိရင်ငါလို့မသိဘူးလားမသိနဲ့ရှင်းသားနေဘူးလုံးဇီဝတာယုတ်ဇီဝတာယုတ်ဆိုဘာယုတ်တော့ကမ္မဇယုတ်ဇီဝတာယုတ်ဆိုဘာယုတ်တော့ဟရိယယုတ်ဟရိယယုတ်သောဇံဇီဝတာယုတ်အဋ္ဌိဘာဝယုတ်ပုံမာဝယုတ်လေးခုမရှိဘူးလားလေးနဲ့ငါးနဲ့ပေါင်းအဲ့ဒါကမ္မဇယုတ်ခေါ်တယ်အဲ့ဒီကမ္မဇယုတ်ထဲမှာဒိဋ္ဌိနဲ့လောဘပါအဲ့ဒီဒိဋ္ဌိလောဘပါလို့ရှိတာဥပါဒာနဲ့ခန္ဓာခေါ်တယ်ဒိဋ္ဌိနဲ့လောဘပါရင်ဘာခန္ဓာဥပါဒာနဲ့ခန္ဓာဆိုရင်ဘာသစ္စာတော့ဥပါဒာပါပဲကဲဒကမာကြီးတို့မိမတွေယောက်ျားတွေကဘာသစ္စာတော့ဥပါဒာပါပဲကဲသိသေးလားမသိဘူးလားမသိတော့အဲ့ဒါအဝိဇ္ဇာဖြစ်သွားတာပဲအခုမှသိတာဒုက္ခသစ္စာကြီးဘာသစ္စာကြီးတော့ဥပါဒာပါပဲအဋ္ဌိဘာဝပုံဘာဝအာရိယဇီဝတာလေးခုမှတ်ထားသက္ခုသောတာခန္ဓာသင်္ခါကာယသူတို့ဖြစ်တာကလောဘနဲ့ဒိဋ္ဌိပါတယ်ဒါကြောင့်မျက်စိမမြင်ခြင်းဘူးလားမမြင်ပါဘူးအကုသိုလ်တွေလည်းမလည်းအကြောင်းရှိအကုသိုလ်တွေမှလည်းအကြောင်းရှိမြင်ခြင်းနဲ့ဆိုရင်ကလောဘဖြစ်တယ်မဟုတ်လားမမြင်ခြင်းဘူးဆိုရင်လည်းအဲခဝဲကြမှာမမြင်ရမှုဆိုတော့အကုသိုလ်လွတ်လည်တော့မမြင်ရဘူးဟုတ်ကလားအဲလေအကုသိုလ်ပဲအဲလိုခွင့်ဆိုင်ဒါကဟိုဝင်မှန်းသိအောင်လို့ပြောတာပါ
ကိုကိုကုံမိမကြီးယောက်ျားကြီးဆိုပြတော့မဲ့လျော့ပြီးတော့နေတယ်ဝမ်းမမ်းမသိဘူးမသိပြတော့ဟိုဟာလှုပ်ရှင်ဒီဟာလှုပ်ရှင်လှုပ်ရှင်နေလှုပ်ရှင်တာတွေကဘာခေါ်တော့လှုပ်တာကဘာခေါ်တော့အဲကာမခေါ်တယ်ကာမဝတ်ကံတွေဘာတွေလှုပ်တော့ဘာတွေဖြစ်တော့အဲမျက်စိတွေနားတွေမိမယောက်ျားတွေဖြစ်တယ်ဘဝအိတ်ဖြစ်ပါရဲ့ဗျာအဲ့ဒါကဘာဖြစ်လဲဘယ်ဟာပါသိလို့ဘယ်ဟာပါသိလို့အဲ့ဒီဘဝဘုံဘဝကြီးကဘာလဲကမ္မစိတ်ကမ္မစိတ်ကမ္မစိတ်ဘာလဲဘုရားအဲ့ဒါကိုဘုရားအိတ်ရဲ့စိတ်ကဘာလဲကမ္မစိတ်ဘောဓံကမ္မစိတ်အဲ့ဒါကဘာဖြစ်လို့ကမ္မစိတ်ကမ္မစိတ်Thank you.